ြင်းလင်းဆိုတဲ့တောင်ပေါ်မြို့လေးမှာကျွန်တော်မိတ်ဆွေများအနေနဲ့အိုးပိုင်အိမ်ပိုင်နဲ့ချမ်းပိုင်ဝင်းပိုင်ဆိုတဲ့ပိုင်ဆိုင်မှုတစ်ခုကိုခိုင်ခိုင်မာမာရရှိမယ်အခွင့်အရေးလေးတစ်ခုကိုကျွန်တော်မိတ်ဆွေများရဲ့လက်ထဲကိုကျွန်တော်အနေနဲ့ထည့်ပေးပြသည်ဗျ။အဲ့တော့ခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးမယ်ဆိုတဲ့ကျွန်တော်တို့ကဒီအိမ်ချံဝင်းရဲ့အကျယ်အနေနဲ့မျက်နှာစာအဖြစ်ကျွန်တော်တို့ကပေ30ရှိမယ်ရှင်းတော့ပေ90ကိုပိုင်ဆိုင်ထားပြီးတော့မှကျွန်တော်တို့ကအဆောက်ဦးရဲ့ကျွန်တော်တို့အကျယ်ဝန်းကိုပြောပါဆိုရင်မျက်နှာစာအသည်ကျွန်တော်တို့က25ပေးရှိမယ်ရှင်းတော့ကျွန်တော်တို့ကပေ90ဆိုတဲ့အကျယ်ဝန်းတစ်ခုကိုပိုင်ဆိုင်ထားတယ်ကျွန်တော်တို့တကယ်ကိုလက်စရီဆန်ဆန်နဲ့ကျွန်တော်မိတ်ဆွေများအနေနဲ့နေထိုင်လို့ပျော်မယ်ကျွန်တော်အိမ်လေးတစ်လုံးကိုမိတ်ဆက်ပေးပြရသည်ဗျအဲ့တော့ခုမိတ်ဆွေများကိုကျွန်တော်အခုလိုမိတ်ဆက်ပေးတယ်ကျွန်တော်တို့ဒီနေရာကိုပြောရဆိုရင်ကျွန်တော်ပြည်ဦးနယ်မြို့ရဲ့ရက်ွက်ကြီး7ရေချမ်းဦးမှာတည်ရှိပြီးတော့မှမန်လီလာရှိုလန်ပေ400ဆိုတဲ့ကျွန်တော်တို့အကွာအဝေးတစ်ခုကိုပိုင်ဆိုင်ထားတယ်မြေနေရာလေးတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မိတ်ဆွေများကိုမိတ်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်ဒီလောက်တောင်ညွှန်းနေတယ်ကျွန်တော်တို့ဒီလိုနေရာမျိုးလေးမှာကျွန်တော်မိတ်ဆွေများအနေနဲ့မိသားစုဘဝကိုကောင်းစွာဖန်တီးလို့ကောင်းတဲ့နေရာလေးတစ်ခုဆိုလဲမမားပါဘူးဗျအဲ့တော့ကျွန်တော်ရက်ွက်နေထားရပတ်ဝန်းကျင်နေနဲ့အင်ဂျီပြေဝါရှိပြီးတော့မှမိတ်ဆွေတို့ရဲ့မိသားစုကိုထားခဲ့လို့ရတဲ့နေရာလေးတစ်ခုဖြစ်တဲ့တကြောင်မလို့ကျွန်တော်မိတ်ဆွေများကိုမိတ်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ဗျ။အဲ့တော့ကျွန်တော်နဲ့အတူတူကျွန်တော်တို့ကဒီအိမ်လေးတွေကိုစတင်ပြီးတော့မှဝင်ရောက်လေ့လာသုံးသပ်ကြည့်အောင်အဲ့တော့ကျွန်တော်အိမ်ထဲကိုအခုလိုစတင်ဝင်သွားပြီဆိုတာနဲ့မိတ်ဆွေတို့မျက်မြင်မြင်ရတဲ့အတိုင်းကျွန်တော် living room ရဲ့ area ခြေဝန်းမှုလေးတစ်ခုကိုပိုင်ဆိုင်မယ်ပြီးတော့ကျွန်တော်တို့ကအဆောက်အဦကိုစောက်လုပ်ထားတဲ့ပုံစံဒီနှစ်ထပ်ခွဲအဆောက်အဦဆိုတဲ့အတွက်ကျွန်တော်မိသားစုကောင်းစွာလုံလောက်စွာထားလို့ကောင်းတဲ့နေရာနေထားလေးတစ်ခုပါဒါဒီကျွန်တော်တို့ living room ဆိုပေမဲ့ကျယ်ကျယ် room လေးရှိပြီးတော့မှမိတ်ဆွေတို့ရဲ့မိသားစုဘဝကိုအေးချမ်းစွာနဲ့ကျွန်တော်တို့အချိန်ကုန်လို့ရတဲ့နေရာလေးပါအဲ့တော့ကျွန်တော်လေကားရဲ့အောက်မှာတော့ကျွန်တော်ပစ္စည်းရထားလို့ရတယ်ပြီးတော့ကျွန်တော်တို့ဒါဒီ kitchen နဲ့ dining ရဲ့ area လေးပါအောက်ထပ်မှာရှိတယ်ကျွန်တော်တို့ကအခန်းနှခန်းပါမယ်ပြီးတော့ကျွန်တော်တို့ကရေချိုးခံအိမ်သား kitchen နဲ့ dining ပါမယ်ပြီးတော့ကျွန်တော်တို့ကအောက်ထပ်အခန်းလေးမှာကျွန်တော်တို့အခန်းနှခန်းနဲ့ကျွန်တော်တို့ဖွဲ့စည်းထားရပြအဲ့တော့ကျွန်တော်တို့ master bedroom တစ်ခန်းရယ် main room တစ်ခန်းရယ်ဆိုပြီးတော့မှအခန်းနှခန်းနဲ့ဖွဲ့စည်းထားရပြဒါက main room တွေကျွန်တော်တို့ကအခန်းလေးတစ်ခန်းပြအဲ့တော့သူ့အနေနဲ့သူတသက်ရဲ့လေးရှိပါတယ်ကျွန်တော်မိတ်ဆွေများရယ်ကျွန်တော်တို့မိသားစုဘဝကိုအေးချမ်းလုံခြုံစွာနဲ့ကျွန်တော်တို့နေထိုင်လို့ကောင်းတဲ့ကျွန်တော်တို့အိမ်လေးတစ်လုံးမှာသူ့အိမ်ထဲမှာတုံးထားတဲ့ lighting တွေကလည်းတကယ့်ကိုကောင်းမွန်စွာနဲ့တုံးထားတဲ့အတွက်ကျွန်တော်မိတ်ဆွေများအနေနဲ့တတော်အဆင်ပြေပြီးတော့မှတင်းတင်းပါတယ်။ဒါသည်ကျွန်တော်တို့အောက်ထပ်က master bedroom ဆိုပြီးတော့မှအခန်းကျယ်တစ်ခန်းမြအရှေ့ရနေရာလေးဒီကျွန်တော်တို့အဝတ်စားပြည်လို့ထားမယ်ကျွန်တော်တို့နေရာနေထားလေးတစ်ခုပါပဲဗျ။တကယ်ကိုကြည်ကြည်ဝန်းလေးနဲ့တသက်ရဲ့လေးတရှိနေတယ်ကျွန်တော်တို့အိမ်လေးတစ်လုံးပါပဲ။ရေချိုးခံအိမ်သာဒီကျွန်တော်တို့ကြည်ကြည်ဝန်းရှိတယ်ဆိုတဲ့အတွက်တတော်အဆင်ပြေပြီးတော့မှတင်းတင်းပါတယ်။အဲ့တော့မိတ်ဆွေတို့နဲ့အတူတူကျွန်တော်တို့ကအပေါ်ရက်မှာဘာရီရှိအောင်မလဲနောက်တစ်ခုနေနဲ့ကျွန်တော်တို့အပေါ်ရက်ဖွဲ့စည်းပုံဒီဘလူဖွဲ့စည်းထားလဲဆိုတာကိုကျွန်တော်နဲ့အတူတူဆက်လက်ပြီးတော့မှလေ့လာသုံးသပ်ကြည့်အောင်အဲ့တော့ကျွန်တော်ပြင်ဦးလင်းဆိုတဲ့တောင်ပေါ်မြို့လေးမှာလည်းကျွန်တော်မိတ်ဆွေများအနေနဲ့နေထိုင်နေတယ်မိသားစုဘဝကိုလည်းလုံခြုံစွာနဲ့ထားကျင်နေဆိုတဲ့သူတွေတော့ကတော့ကျွန်တော်တို့ဒီလိုအိမ်မျိုးဒီလိုခြံမျိုးကိုဝယ်သင့်ပါတယ်ဆိုပြီးတော့မှကျွန်တော်အနေနဲ့အကြံဉာဏ်ပြုပြရသည်ဗျအဲ့တော့ကျွန်တော်အိမ်ကိုသုံးထားတဲ့ကျွန်တော်အခင်းချင်းဒီကျွန်တော်တို့ကိုရီးယားပါကေအကောင့်ကိုခင်းချင်းထားပြီးတော့မှအဆောက်အဦကိုစောက်လုပ်ထားတဲ့ပုံစံဒီကျွန်တော်တို့နှစ်ထပ်ကွဲဆိုတဲ့အတွက်တော်တော်ကိုကျွန်တော်တို့ကျေဝန်းနဲ့အိမ်ချံဝန်းအနေထားလေးတစ်ခုပါပဲဗျ။အဲ့တော့ကျွန်တော်တို့ကဒီရဲ့အပေါ်ကိုဟောလိုပုံစံပြုလုပ်ထားပြီးတော့မှ lighting ကိုအတိအကအသားပေးပြီးသုံးထားတဲ့အတွက်တော်တော်ကိုကောင်းတဲ့ကျွန်တော်တို့နေရာအနေထားလေးတစ်ခုပါပဲဗျ။အဲ့တော့ဆက်လက်ပြီးတော့မှကျွန်တော်တို့ဒီရဲ့ပေါ်ရမှာဆိုရင်အခန်းအနေနဲ့တစ်ခန်းနှစ်ခန်းပြီးတော့ကျွန်တော်နောက်မှာနှစ်ခန်းဆိုတဲ့အတွက်စုစုပေါင်းကျွန်တော်တို့က၄ခန်းပါရှိတယ်ဗျ။အဲ့တော့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ကဒီရဲ့အခန်းလေးမှာဆိုရင်ကျကျဝန်းလေးရှိရဆိုတဲ့အတွက်ဒါသည်ကျွန်တော်တို့ single room တစ်ခန်းပြီးတော့ကျွန်တော်ဒီရဲ့ single room ကနေပြီးတော့မှကျွန်တော်အပြင်ကိုထွက်မယ်ဆိုရင်ကျွန်တော်တို့အပြင်ဘက်ဝရန္ဒာအနေထားလေးကိုကျွန်တော်မိတ်ဆွေများအနေနဲ့မြင်တွေ့ရမယ်ဗျ။ဒါသည်ကျွန်တော်တို့ကအပြင်ဘက်ကျွန်တော်ရှုခင်းကိုကြည့်ရှုလို့ရတဲ့အနေထားလေးတစ်ခုပါပဲဗျ။တကယ်ကိုကောင်းမွန်တဲ့ကျွန်တော်တို့ပတ်ဝန်းကျင်တစ်ခုကိုပိုင်ဆိုင်ထားတယ်ကျွန်တော်တို့အိမ်လေးတစ်လုံးမှာဆက်လက်ပြီးတော့မှကျွန်တော်တို့ဒီရဲ့နောက်မှာဘာအခန်းတွေရှိသေးလဲကျွန်တော်တို့အခန်းဖွဲ့စည်းပုံတွေကဘယ်လိုလဲဆိုတာကိုကျွန်တော်နဲ့အတူတူဆက်လက်ပြီးတော့မှသုံးသပ်လေ့လာကြည့်အောင်အဲ့တော့ကျွန်တော်အခုလိုကာလာမျိုးမှာကျွန်တော်မိတ်ဆွေများအခုမျက်မြင်မြင်တွေ့ရတဲ့ဒီလိုအိမ်ပုံစံမျိုးနှစ်ထပ်ခွဲကိုခေါ်ထားတဲ့ဇီနုံအနေနဲ့က34,950ဆိုတဲ့အတွက်တော်တော်စိတ်ဝင်စားဖို့ကောင်းနေပါပြီအဲ့တော့ကျွန်တော်ဒီရဲ့အခန်းကနောက်ထပ်ကျွန်တော်တို့ single room တစ်ခန်းပြအောက်ထပ်မှာနှစ်ခန်းအခုနှစ်ခန်းနဲ့ဆိုစုစုပေါင်းကျွန်တော်တို့ကအခန်းအားဖြင့်ကျွန်တော်တို့၄ခန်းရှိသွားပြီဗျပြီးတ
ပြီးတော့ကျွန်တော်တို့ဆက်လက်ပြီးတော့မှကျွန်တော်ဒီနောက်မှာနောက်ထပ်အခန်းနှစ်ခန်းဆိုတဲ့အတွက်စုစုပေါင်းကျွန်တော်တို့ဒီရဲ့အိမ်မာကြီးထဲမှာအခန်း6ခန်းပါရှိရပြီ။ဒါသည်ကျွန်တော်တို့ Master Bedroom ဆိုတဲ့ကျွန်တော်တို့အခန်းအကျယ်ဝန်းလေးတစ်ခုပါပဲဗျ။အဲ့တော့သူ့ရဲ့ခန်းဖွဲ့စည်းပုံလေးကတိတ်ကောင်းပါတယ်။ဘာလို့လဲဆိုကျွန်တော်တို့ရှေ့မှာမြင်တွေ့ရတဲ့အတိုင်းကျွန်တော်တို့ Web Video အနေနဲ့အသုံးပြုပြီးတော့မှထားလို့ရပါတယ်မိတ်ဆွေတို့အနေနဲ့။အဲ့တော့ကျွန်တော်တို့ဒါသည်ရေချိုးကန်အိမ်သားရဲ့ကျွန်တော်တို့အတွင်းရဲ့ဖွဲ့စည်းပုံလေးကိုကျွန်တော်အနေနဲ့ရိုက်ပြနေခြင်းဖြစ်ပါတယ်။အဲ့တော့ဆက်လက်ပြီးတော့မှကျွန်တော်တို့နောက်ထပ်ဒီအိမ်ရဲ့အခန်းဖွဲ့စည်းပုံတွေကဘယ်လိုဖွဲ့စည်းထားလဲဆိုတာကိုဆက်လက်ပြီးတော့မှသုံးသပ်လေ့လာကြည့်အောင်အဲ့တော့ကျွန်တော်တို့ဒုတိယတက်မှာအခန်းလေးခန်းနဲ့ဖွဲ့စည်းတယ်ကျွန်တော်တို့ကအောက်မြင်းကြီးတက်မှာအခန်း2ခန်းနဲ့ဖွဲ့စည်းတယ်ဆိုတဲ့အတွက်အခန်း6ခန်းဆိုတဲ့အတွက်တော်တော်လုံလောက်မှုရှိတယ်ကျွန်တော်တို့အိမ်လေးတစ်လုံးလို့ပြောလို့ရပါတယ်အဲ့တော့ဒုတိယတက်မှာတော့ကျွန်တော်တို့ Master Bedroom 2ခန်းနဲ့ Single Room 2ခန်းနဲ့ဖွဲ့စည်းထားပါတယ်အိမ်ရဲ့အကျယ်ဝန်းနဲ့ကျွန်တော်တို့ကအပြည့်ကိုစောက်လုပ်ထားတဲ့ဆိုတဲ့အတွက်တော်တော်အဆင်ပြေပြီးသင့်နေပါတယ်။အဲ့တော့ကျွန်တော်ဒီခန်းလေးမှာတော့အားသာချက်တစ်ခုကကျွန်တော်တို့ကအဲရေချိုးခန်းအိမ်သားပါတယ်လို့နောက်တစ်ခုနေနဲ့ကျွန်တော်တို့ဒီဘက်မှာဆိုရင်ဝရဏာလေးပါတယ်ဆိုတဲ့အတွက်တော်တော်အဆင်ပြေပြီးတော့မှသင့်တင့်နေကျွန်တော်တို့အိမ်လေးတစ်လုံးပါပဲ။ယခုလိုလက်ရှိကာလမျိုးမှာကျွန်တော်မိတ်ဆွေများအနေနဲ့အဆောက်အဦတစ်လုံးကိုစောက်လုပ်ဖို့ဆိုတာလေအင်တာမကိုမလွယ်ကူပါဘူး။အဲ့တော့ကျွန်တော်တို့အစစရာဈေးတက်နေတဲ့ခေတ်ကြီးမှာကျွန်တော်မိတ်ဆွေများအနေနဲ့ကျွန်တော်တို့ပေ30 80ဆိုတဲ့အကျယ်ဝန်းတစ်ခုမှာအဆောက်အဦအသစ်ဆက်ဆက်လေးတစ်လုံးပါရှိတယ်ကျွန်တော်တို့အိမ်လေးတစ်လုံးကိုပိုင်ဆိုင်ခွင့်ရမယ်အခွင့်အရေးလေးတစ်ခုပါပဲဗျအဲ့တော့ဆက်လက်ပြီးတော့မှကျွန်တော်တို့ဒီရဲ့အပေါ်ရက်မှာဘယ်လိုပုံစံကျွန်တော်မိတ်ဆွေများအနေနဲ့ဖန်တီးလို့ရလဲဆိုတာကိုကျွန်တော်နဲ့အတူတူလေ့လာသုံးသပ်ကြည့်အောင်ဒါသည်ကျွန်တော်တို့ကဒုတိယရက်ရဲ့ area ကျွန်တော်တို့အကျယ်ဝန်းလေးကိုကျွန်တော်မိတ်ဆွေများကိုရိုက်ပြနေခြင်းဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့ကအိုးအပေါ်ဆုံးတက်မှာဆိုရင်တော့ကျွန်တော်တို့ကအဲကျွန်တော်မိတ်ဆွေများဧည့်သည်များဆောင်းတာများပါလာမယ်ဆိုရင်တော့အဲကျွန်တော်တို့အပေါ်မှာဝိုင်းဖွဲ့ပြီးတော့မှအနားယူဘန်းဖြီလို့ရတယ်ကျွန်တော်တို့နေရာလေးတစ်ခုပါစပေးအနေနဲ့ကြကြဝန်းရှိတယ်ဆိုတဲ့အတွက်တော်တော်အဆင်ပြေပြီးတော့မှတင်းတင်းနဲ့ကျွန်တော်တို့နေရာအနေထားလေးတစ်ခုပါအဲ့တော့ကျွန်တော်တို့အိမ်ကိုဆောက်လုပ်ထားတဲ့ပုံစံဒီလေတကယ်ကို luxury ဆန်ဆန်နဲ့ဆောက်လုပ်ထားတယ်နောက်တစ်ခုအနေနဲ့အခုမိတ်ဆွေတို့မျက်မြင်မြင်တွေ့ရသလိုလူလေးသေးမရှိအောင်ကျွန်တော်တို့အိမ်တစ်လုံးလုံးကိုပြင်ဆင်ဖွဲ့စည်းထားတဲ့အတွက်တော်တော်ကောင်းပွန်တဲ့ကျွန်တော်တို့အိမ်တစ်လုံးလို့ပြောလို့ရပါတယ်အဲ့တော့အခုမိတ်ဆွေများကိုကျွန်တော်အခုလိုမိတ်ဆက်ပေးတယ်မျက်နှာစာပေး30ရှေးနောက်ကျွန်တော်တို့ပေး80အကျယ်ဝန်းမှာယခုလိုအဆောက်အဦပါတဲ့အိမ်လေးတစ်လုံးကိုခေါ်ထားတဲ့ဈေးနှုန်းတွေနဲ့ဟာသိန်း4,950ပဲခေါ်ထားပါတယ်အ short တင်းတော့ပါပါပဲရှိမယ်ကျွန်တော်ရဲ့ထုံးစံတိုင်းပိုင်ရှင်တဲ့ဓာတ်ရိုက်ဆိုတဲ့အတွက်ကျွန်တော်မိတ်ဆွေများမနစ်နာစီဘူးကျွန်တော်အနေနဲ့ထိတ်တိုက်စိတ်ကြိုက်ဈေးစစ်လို့ရအောင်ဆောင်ရွက်ပေးပါမယ်အားလုံးကိုကျေးဇူးများ යි တင်ပါတယ်ဗျ